အားလုံးပဲမင်္ဂလာပါအနဲ့ရောင်လမ်းမများဘော်ကလူတိုင်းနဲ့မကင်းတဲ့အရာလိုက်ဖြိုးအခွေလေးရိုက်ကူးခြင်းဖြစ်ပါတယ်ဒီမှာတော့ရင်စည်းကမ်းလမ်းစည်းကမ်းနဲ့ပတ်သက်တဲ့ကိစ္စလေးပေါ့နော်အဲကျွန်တော်အနေနဲ့မိဘပြည်သူတွေကိုတိုက်တွန်းချင်တာကတော့ကာမောင်းရင်ပဲဖြစ်ဖြစ်ကာစီမယ်ဖြစ်ဖြစ်ကပတ်ပတ်ထားစီခြင်းပါတယ်ကပတ်ပတ်ဖို့တိုက်ထွန်းပါတယ်ကျေးဇူးတင်ပါတယ်心归你唱歌的脚步把的腰腿紧没看嘎乱对孤烟马白烟的干那个路为啦年归呀一口塞进那别口没有泪别的窟窿没天马拉真的路口后夜的腰给心归你唱歌的脚步那的腰腿紧没看嘎乱对孤烟马破烟的干那个路为啦你归呀一口塞进那别口别的窟窿没天马拉真的路口心空荡的你